Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့တိတ်မကြခင်တုန်းက Huawei ရုံးမှာ P60 Pro နဲ့ Mate X3 ကို first impression လေးသွားဆန်းထားတယ်ဆိုတော့ဒီမှာအချိန်တော်တော်ကြာပျောက်နေတဲ့ Huawei ရဲ့ comeback ကဘယ်လိုနေမလဲဒီ P60 Pro ရဲ့ camera ရော first impression မှာ hype ထားသလောက်တကယ်မိုက်သလား Huawei ရဲ့ flagship series အသစ်တွေကဘယ်လိုနေလဲချိန်နေတစ်ချက်ကြည့်လိုက်အောင် P60 Pro ကျွန်တော်တို့ပထမဆုံးမြင်ချင်းမှာခန်းစားသွားရတဲ့ခန်းစားချက်ကပုံမှန်ဖုန်းတွေနဲ့တော်တော်လေးကွဲထွက်နေတယ်ဆိုတဲ့အချက်အထူးသဖြင့်အဖြူရောင် marble pattern နဲ့လုပ်ထားတဲ့ back cover တော်တော်လေးသဘောကျစရာကောင်းတယ်ဒါပေမဲ့ texture ဘာညာမပါဘူး glass back ဒီကန်ရတဲ့ feeling နဲ့ပေါ့နော်လက်ရဘာညာတော့မထင်ဘူးအမဲအောင်မှာကြတော့သူက matte finish ကိုမှ texture နည်းနည်းလေးပါတယ် personally အနေနဲ့ P60 Pro ကိုဝယ်ချင်တယ်ဆိုလို့ရှိရင်ကတော့အဖြူကိုရွေးတာပိုကောင်းမယ်လို့တော့ထင်တာပဲ personally ကိုပြောတာကင်မရာဘက်ကကျွန်တော်တို့မျက်စိထဲမှာတော့ကင်မရာအသေးစားလေးကတ်ထားသလိုမျိုးနဲ့တူတယ်အလဲမှာသူ variable aperture ပါတဲ့ကင်မရာအကြီးတစ်လုံးရဲ့အပေါ်အောက်မှာကင်မရာနှလုံးရဲ့ထူးထူးခြားခြားဒီဇိုင်းဆိုတော့သူများတွေကမြင်တာနဲ့ဘာဖုန်းလေးဟာဆိုတာကိုတန်းပြီးတော့သိရသူကသိမယ်ပေါ့နော်မသိဘူးဆိုလို့ရှိရင်လည်းအနည်းဆုံးတော့ဘာဖုန်းလေးဟာတော့ဖြစ်သွားမှာပေါ့ပြီးတော့ဖုန်းလေးကိုစိတ်မဝင်စားတဲ့သူဆိုရင်တော့ဒီဖုန်းကိုမြင်လို့ရှိရင်ကင်မရာဦးစားပေးထားတဲ့ဖုန်းဆိုတာကိုတော့စိတ်ထဲမှာတန်းပြီးတော့မြင်သာစေမယ့်ပုံစံမျိုး IP68 water resistant တွေပါတယ် front glass ကအကျန်းခံတဲ့ဒီ Huawei ရဲ့ Kunlun glass နဲ့လုပ်ထားတဲ့အတွက် flagship ဖုန်းတွေမှာရှိတဲ့အနေအထားရှိတယ် 8.3mm အထူးဆိုတော့အပေါ်အောက် cap ဖြစ်နေတဲ့အခါကျတော့ပါတယ်လို့ခံစားရတယ် 200g အလေးချိန်ကလည်းအရန်လေးတဲ့အထဲမှာမပါဘူး weight distribution လေးလည်းအဆင်ပြေတယ် display မှာတော့ 6.67 inches LTPO OLED panel အဲ့တော့မှာ curve Mate 50 Pro မှာလိုမျိုးအလဲမှာ Face ID system ရေလို့မပါတော့ဘူးပုံမှန် punch hole camera နဲ့ပြန်ဖြစ်သွားတယ် Face ID အစားကို in display fingerprint scanner ထည့်ထားတယ်ဆိုတော့ဘယ်လိုပြောမလဲ Huawei ကနောက်ပိုင်း flagship ဖုန်းတွေမှာတခြားသော brand တွေကသူတို့ကငြိမ်ငြိမ်စိမ့်စိမ့်လေးဖြစ်သွားအောင် streamline ဖြစ်သွားအောင် seamless ဖြစ်အောင်အမြဲတမ်းလုပ်နေတဲ့အချိန်မှာ Huawei ကကျတော့တစ်ခါလာနောက်တစ်မျိုးတစ်ခါလာနောက်တစ်မျိုးနဲ့နည်းနည်းတော့စားတယ်ပေါ့နော်ဘယ်လိုပြောမလဲ mainstream ဖုန်းတစ်လုံးအနေနဲ့မဟုတ်တော့ဘဲနဲ့ဒါကမသိဘူးတခုတော့ခံစားရတယ်ဗျာအသက်ဆန်းဝင်မှကြိုက်တဲ့သူဆိုလို့ရှိရင်တော့ကတော့ဒါကောင်းတယ်ဆိုပေမဲ့ brand identity နည်းနည်းလေးပျောက်တယ်လို့ခံစားရတယ်။အဲ့ဆက်ပြောအောင်သူရဲ့ OLED panel ကလက်ရှိ flagship panel တွေအကုန်လုံးနဲ့ရှင်လို့ရတယ်။သူက1 to 120Hz ဂျားထဲမှာပြောင်းနိုင်တဲ့ dynamic 120Hz refresh rate တို့ 10 bit color depth တို့ HDR10 plus တို့ 1440Hz PWM dimming ဘာညာအကုန်ပါတယ်။ peak brightness ကလည်း1135 nits အထိရတယ်။စားတော့စားတယ်1135 1100ဆိုလည်း1100 resolution ကကြတော့ 1080p လည်းမဟုတ် 1440p လည်းမဟုတ်ဂျားထဲက2900 1220 resolution 444 ppi ရတယ်ဆိုတော့500 ppi ဝန်းကျင်ရတဲ့ flagship ဖုန်းတွေရဲ့ 2K display နဲ့အရင်မကွာတော့ဘူးပေါ့နော်ကျွန်တော်တို့မျက်လုံးထဲမှာတော့ sharp ဖြစ်တာချင်းအတူတူလောက်ပဲ stereo speaker လည်းပါတယ်အတန် quality လေးကလည်းသဘောကျစရာလေးပေါ့နော် battery ကျတော့ 4815 mAh ဆိုတော့flagship ထဲမှာတော့ဒါနည်းတဲ့ထဲမှာပါတာပေါ့နော်တရက်လောက်ကတော့ခံလိမ့်မယ်လို့မျှော်လင့်ရတယ်ဒီနေရာမှာ battery life ထက် charging speed ကတကောင်ပိုမိုက်တယ် 88W super charge ကတော့0 to 100ကို35မိနစ်ကျော်နဲ့ပြည့်မယ်ပြီးတော့ 50W wireless charging နဲ့ရမယ်ဆိုတော့ Mi 13 Pro ရဲ့22မိနစ်ဆိုတာလောက်တော့မမြန်ဘူးဆိုပေမဲ့တော်တော်လေးမြန်တဲ့ထဲမှာတော့ပါတယ်ပေါ့နော် Okay ဆိုတော့ဒီကောင်ရဲ့ main feature ပေါ့နော်ဒီ variable aperture တကယ်အလုပ်ဖြစ်သလားဒီ P60 Pro မှာ Huawei က Leica နဲ့လက်တွဲဖြုတ်လိုက်ပြီးတော့ကိုယ်ပိုင် X-Image logo ထည့်ထားတယ် camera setup ကလည်းရိုးရိုးရှင်းရှင်းလေးပဲ variable aperture ပါတဲ့ 48 megapixel main camera 3.5x optical zoom ရတဲ့ 48 megapixel telephoto 30 megapixel ultra wide အဲ့ဒါပဲထည့်ထားတယ်ဒီ primary camera အကြောင်းမပြောခင်တေချာကိုပြောလို့ရတာသူ့ရဲ့ zooming capability က S23 ultra လို့ဖုန်းမျိုးကိုတော့ရှင်လို့မရဘူးအဲ့လိုမျိုးတော့မိုက်မနေဘူးပေါ့နော် S23 ultra ရဲ့ 10x optical zoom ကအဝေးအရာတွေကိုလှမ်းရိုက်ဖို့အတွက်အများကြီးကိုပို့ပြီးတော့အဆင်ပြေစေတယ်ပြီးတော့သူ့ရဲ့ 3.5x က first impression အရန်သဘောကျစရာကောင်းတယ်ဆိုပြီးတော့ဖြစ်မသွားဘူးပေါ့နော် zoom ဆွဲပြီးတော့တေချာရိုက်ဖို့အတွက်နေရာအခက်အခဲတချို့ရှိတာရဲ့ချိန်မရတာလေတော့ပါမှာပေါ့တေချာတော့မဆန်းနေရတော့အတိအကျတော့မပြောနိုင်သေးဘူးတကယ်ဆိုရင်တော့ဒီတက်ပိုကောင်းနေတယ်ဘာဖြစ်လို့လဲဆိုတော့ specification အရဒီ telephoto lens က f2.1 aperture ရှိတယ်လက်ရှိ 90mm lens တွေအကုန်လုံးထဲမှာအလင်းအောင်အများဆုံးဖမ်းနိုင်တယ်လို့ Huawei က claim ထားတယ်ပြီးတော့ sensor shift stabilization လို့မျိုးလည်းပါတယ်ဆိုတော့ specs အရတော်တော်လေးကောင်းနေပြီဒါပေမဲ့အမြင်မှာအဲ့လောက်ကြီးကောင်းနေဘူးလို့ခံစားရတယ်ပေါ့နော် full review လုပ်ဖြစ်မယ်ဆိုလို့ရှိရင်တော့ဒါကိုသေချာလေးပြန်ဆက်ရမယ်အထင်မှာပါတယ် Okay ဆိုတော့တခြား lens အကြောင်းပြောပြီးဆို primary camera အကြောင်းပြောမယ်ဒီ primary camera ကတော်တော်လေးမိုက်တယ်အဓိကကတော့ဒီ variable aperture ရတာဖုန်းတစ်လုံးမှာ camera ရိုက်နေတယ်ဆိုတဲ့ခံစားချက်မျိုးထက်ဒီ camera တစ်လုံးမှာတကယ်ရိုက်နေရတဲ့ခံစားချက်မျိုးကိုပေးနိုင်တယ် exposure triangle လို့ခေါ်တဲ့ ISO aperture shutter speed အကုန်လုံးကိုကိုယ်တိုင်ထိန်းလို့ရတယ်ဆိုတော့ pro mode မှာကိုကျွမ်းကျင်တယ်လို့အလုပ်ဖြစ်မဲ့ပ
ပုံရှိတယ်ပေါ့နော်သူရဲ့ variable aperture ကအရင် variable aperture တွေပါခဲ့ဘူးတဲ့ဖုန်းတွေလိုမျိုး one stop two stop စာလောက်မဟုတ်ဘူးသူက f1.4 ကနေပြီးတော့ f4 ထိကို step 10ခုချိန်လို့ရတယ် pro mode မှာပေါ့နော် normal mode မှာတော့သူ့အတူအကောင်းဆုံးလို့ထင်တဲ့ဟာကို adjust လုပ်ပေးတာ f1.4 လောက်မှာရိုက်တယ်ဆိုလို့ရှိရင် depth of field အရာတော်တော်လေးမိုက်တယ် f4 မှာတော့အခုပြထားတဲ့ပုံစံမျိုးထွက်တယ်ပေါ့နော်နည်းနည်းပို့ပြီးတော့ sharp ဖြစ်မယ်in focus ဖြစ်မယ် depth of field ကလောက်ထိ share လို့မဖြစ်တော့ဘူးပေါ့တခုတတိထားမိတာကျွန်တော်တို့တွားရိုက်တဲ့နေ့ကမိုးအုံနေလို့လာတော့မသိဘူး color တွေကတော်တော်လေးမှားနေတယ်ပေါ့နော်အပြင်မှာလည်းအဲ့လိုပဲဆိုတော့ natural ဆန်းတယ်ပေါ့ဒီလိုတဲ့ပို့ပြီးတော့ sharp ဖြစ်နေတာတို့ over process ဖြစ်ပြီးတော့ smooth ဖြစ်နေတာတို့အဲ့ဒါမျိုးမရှိဘူးတော်တော်လေးကို raw ဖြစ်တဲ့ look ရတယ်ပေါ့နော် camera ဒီ phone camera တလုံးအနေနဲ့မှာဆိုရင်ပြောတာ ultra wide ကလည်းအများကြီးပြောစရာမရှိဘူးမိုက်တယ်ဒီ detail လည်းတော်တော်ပါတယ် color တွေကလည်းဒီ main camera နဲ့ consistent ဖြစ်တဲ့ပုံစံမျိုးပေးတယ်ဆိုတော့အဲ့ဒါကိုလည်းအားရတယ်ပေါ့နော်ဆိုတော့ first impression အရာက P60 Pro ကမိုက်တယ်သဘောကျတယ်အချိန်ရတယ်ဆိုလို့ရှိရင် AC ယူကလီပြီးတော့ full review တခြားလုပ်ပေးခြင်းနဲ့ဖုန်းတစ်လုံးလို့ပြောရမှာပေါ့ okay Mate X3 ဘက်ကိုဆက်မယ်အခု review နဲ့ခဏပေးစမ်းထားတဲ့ Mate X3 ကကျွန်တော်တို့ P60 Pro ရဲ့အမဲရောင်နဲ့ back cover texture ချင်းအတူတူပဲသူရဲ့ build quality ကကန်လိုက်တာနဲ့တေချာလုပ်ပေးထားတာသိသာစေတယ် flex ဖြစ်နေတာမျိုးမရှိဘူး hinge ကလည်း Oppo Find and 2 4မှာလိုမျိုးပဲအဟလုံးဝမရှိတဲ့ design နဲ့လာတယ်ခောက်ရတော့ရှိနေတော့မယ်ဒါပေမဲ့အရင်ကြီးတော့မသိတာဘူးပေါ့နော်လက်နဲ့ထိလိုက်ရင်လည်းအနှောက်အယှက်ကြီးကြီးမားမားတော့မဖြစ်ဘူး IPX8 rating နဲ့လာတာဖြစ်တဲ့အတွက် Samsung ရဲ့ 4.4 လိုမျိုးရေလုံသွားတယ်ဒီအရှိတ်ဘက် display ကလည်းဒီ Find and 2 4လိုမျိုး full view နဲ့တကယ်ဖုန်းတစ်လုံးလိုမျိုးကောင်းကောင်းသုံးလို့ရတယ်ဆိုတော့ပြောရရင်ဒီဖုန်းကZ44 တို့ Find and 2 4တို့အဲ့ကောင်တွေအားသာချက်ကိုပေါင်းထားသလိုမျိုးလေးပေါ့နော်အထူးက fold လောက်ထားတဲ့အချိန်မှာ 11.1mm and fold လောက်ထားတဲ့အချိန်မှာ 5.5mm တော့တာမန်ဖုန်းတစ်လုံးထက်နည်းနည်းလေးပဲပိုထူတော့တယ်ဒီ Z44 ရဲ့ 15.8mm နဲ့ရှင်လိုက်ရင်တိတိတသားကိုပိုပါသွားပြီးတော့ stereo speaker လည်းထည့်ပေးထားနိုင်တော့မယ် display ရဲ့အရှိတ်ဘက်ခြမ်းကသူက 6.4 inches ရှိတယ် Full HD Plus resolution နဲ့ 120Hz refresh rate ရတယ်အတွင်းဘက် display ကကြတော့7.85 inches ဖြစ်သွားပြီပေါ့နော်2224 2496 resolution ရှိတယ် 120Hz refresh rate ရတယ် OLED panel သုံးထားရတယ်အဲ့ဒါလည်းအတူတူပဲ brightness ကလည်း outdoor usage မှာကောင်းကောင်းလုံလောက်တဲ့အထိလင်းတယ်ဒီ Find and 2 4မှာလိုမျိုးပဲအပြင် display ကအပြည့်နီးပါးနဲ့ခေါက်ဖုန်းတစ်လုံးလုံးသုံးလို့ရတဲ့အတွက်ကိစ္စတော်တော်များများအပြင်မှာပဲဖြည့်ရှင်းလိုက်လို့ရတယ်ရုပ်ရှင်ကြည့်တာတို့ email ပြန်တာစာဖတ်တာမျိုးမှာပဲအတွင်းဘက် display ကိုသုံးဖို့လိုအပ်လိမ့်မယ်ဒီ battery က 4800 mAh ပါတယ်ဆိုတော့ Z44 ထက်400 mAh လောက်ပိုများတယ်အပြင်သွင်းဖို့လည်း66W supercharge ထည့်ပေးထားတယ်0 to 100ကို48မိနစ်နဲ့ပြည့်မယ် Z44 မှာဆိုလို့ရှိရင်သူက1နာရီနဲ့မိနစ်20လောက်ကြာတယ်ဆိုတော့2ဆလောက်နီးပါးပုံမြန်တဲ့သဘောမျိုးပဲပေါ့နော်ကင်မရာစုစုပေါင်း5လုံးပါတယ် primary 50 megapixel 12 megapixel periscope telephoto 30 megapixel ultra wide အရှိတ်ဘက် cover မှာဒီ selfie camera တစ်လုံးနဲ့ main display နဲ့မှာ selfie camera နောက်တစ်ခုထပ်ပါမယ်နှစ်ခုစလုံးက8 megapixel ပဲပေါ့နော် Mate X3 ကရတဲ့အချိန်ပုံနေလို့ကင်မရာကိုတော့ကျွန်တော်တို့အရင်အများကြီးမစမ်းခဲ့ရဘူးဆိုတော့ test shot လေးတွေပဲအရင်ကြည့်ထားလိုက်ပါနော် full review လို့ဖြစ်မယ်ဆိုလို့ရှိရင်ပြန်စမ်းပေးOkay အားမရတဲ့တစ်ချက်ထပ်လာမယ်အဲ့ဒါ P60 Pro ရော Mate X3 မှာတော့သုံးထားတာက Snapdragon 8 Plus Gen 1နေပြီးတော့ 5G capable မဖြစ်ဘူးဒီနိုင်ငံမှာလည်းတော့မလိုပါဘူးဒါပေမဲ့8 Gen 2မဖြစ်နေတာပေါ့နော်ဒီက elephant in the room က8 Plus Gen 1 performance ကတော့အများကြီးတော့ပြောစရာတော့မလိုဘူးဒီ2022တုန်းကထွက်ထားတဲ့ flagship SoC ပေါ့နော်တစ်နှစ်လောက်ကြာနေပြီဆိုပေမဲ့တာမန်ရော performance မှာရောကတော့ကောင်းပါတယ်8 Gen 2တော့မမီပေါ့Mate X3 ကလည်းအခုနောက်ပိုင်းဒီ foldable phone တွေထဲမှာ design ပိုင်းအရရောရေးဆိုးခံတာရောတော်တော်လေးမိုက်လာတဲ့ဖုန်းပေါ့နော်ဈေးတွေကကျတော့ Mate X3 က58သိန်းနဲ့ P60 Pro နဲ့ကို28သိန်းဆိုတော့တလုံးမှတော့ဈေးသက်သာတဲ့ထဲမှာမပါဘူးအဲဒါကြောင့်မို့လို့ကျွန်တော်ကအဲ့ဒီ SoC ဘိုင်းကိုနည်းနည်းဟိုဖြစ်တယ်သူများတွေလိုပဲဈေးကပေးရတော့မယ်ဒါပေမဲ့သူများတွေလောက် performance မရဘူးအဲ့ limitation တွေရှိနေတာပေါ့နော်ပြီးတော့ Huawei phone တွေဖြစ်တဲ့အတွက်တည်တဲ့အတိုင်းပဲဒီ Google Play Service တွေပါညာမရဘူးအဲ့ဒီအားနည်းချက်တွေတော့ရှိမယ်ဆိုတော့ခင်ဗျားတို့သာဆိုလို့ရှိရင်ရောဒီဖုန်းနှလုံးမှာဘယ်ဖုန်းကိုပို့သဘောကျလဲဒီဈေးတွေကိုရောအခြေအနေဘယ်လိုလေးထင်လဲပေါ့နော်အောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့